ဆယ်တော်နမူနာပြောပြမယ်ဆိုတော့ဒီနားမှာဆယ်တော်လှိုင်းသက်ရမှာအကောင့်အောင်ကြိုက်တယ်ပေါ့ insect bite ပေါ့ဆိုတော့အဲ့ရိုင်းသင်္ကန်းယုံမှများတော့အဲ့ဒီ level ကြီးမလှတော့ဘူးငါကမှချောရင်လှရင်လည်းကိုတော့လေတပြင်းလုံးကအနူကြီးလို့အဲ့ဒါစင်ကူမှာသွားတရားဟောတော့လေးစိတ်ထဲမှာလည်းဆရာမသူကလည်းဆရာမရှင်းမြ level မှာဖြစ်တယ်လေ insect something some insect bite တဲ့ထင်တာပဲလို့ I think ဆရာမပြမလားဒီနေ့ကတော့စနေနေ့ဖြစ်နေတယ်သူ့ဆရာဝန်နဲ့ဆိုဆရာဝန်ကထမလို့အလုံးမှာဘုန်းကြီးတပါ Boris Monk တယောက်ပါတပါကိုခေါ်လာခြင်းနဲ့ဆိုတော့ခေါ်လာလေးဆိုတော့ဒီနေ့ကတော့တဲ့သူ့ရဲ့ဟိုပေါ့ pride တဲ့လုပ်တဲ့နေ့ပေါ့အဲဆိုတော့သူဘုန်းကြီးကျောင်းနေသွားမယ်သီလရှင်ကျောင်းနေသွားမယ်ချက်ကျောင်းနေသွားမယ်အဲ့လိုအတူပေါ့ဆိုတော့စင်ကာပူတဲ့တည်တယ်ဂျစ်ကန်ကန်အဲ့နဲ့အချင်းသိမရအောင်တော့တဲ့စကားတော့တိတ်ရှာမရှိနဲ့ပေါ့တဲ့တယ်ပြောခြင်းအချင်းသိမရဘူးတဲ့နည်းနည်းပါးတော့မေးမယ်နော်အချင်းမရဘူးတဲ့နိုင်ဝက်မေးတယ်ဗါတယ်လေလှန်ပြီးဆေးမထိုးဘူးနော်အချိန်မရလို့တဲ့ I have no time ဆိုတော့သူမေးတယ်ဆိုတော့လက်ဘယ်လောက်ရှိပြီလဲဘယ်လောက်ရှိပါပြီအဖေအမေဘာမှရှိတယ်ပဲအချိန်ဆုံးတယ်ဘာယောဂါတွေဖြစ်တယ်ဆိုတော့ခွဲစိတ်ခံဝင်မှုကလား operation ဝင်မှုတယ်ဘာဂျာမနီမှာလွန်ခဲ့တဲ့၄နှစ်လောက်တော့ဒီလအတွင်းကိုမဟုတ်ဘူးအဖေဘာယောဂါနဲ့သိတယ်အမေဘာယောမေးတာဒီဟာလေးဒါလေးဝဲရောလားဝဲလေးကိုမေးပြောနေတာဘာယောဂါသိချာမေးပြီးတော့မှအဲ့ဒါမှဘယ်နေရာနေဖြစ်တာလဲဆိုတော့လှိုင်းသားရသည်ဆို upper Burma or lower Burma ဆို lower Burma ဆိုအဲ့ဒီမှာ so how many people တွေ့လားမေးတာက तू ဘယ်လောက်တော်လဲ how many people ကိုလည်းတော်သေးတာပေါ့လူကြီးဘယ်လောက်ရှိလဲလူကြီး crowd ဖြစ်လားထူထက်လား so I think so maybe so 9 သိန်းလောက်ရှိတယ်ထင်ပါတယ်လှိုင်းသားကလေအဲ့တော့အားတင်သွားတယ်မြို့လေးတစ်မြို့ကလေ700 people or 700,000 people that's maybe အဲ့လောက်ပေါ့9 သိန်းနဲ့5 to 7လောက်ရှိနေဆိုတော့သိပြီအဲ့ဒါဆိုရင်ဒီလူကြားတွေကနေတယောက်နဲ့တွေးဆုပ်ခဲ့မယ်ဆိုတော့အဲ့ဒီလူတွေဆိုတော့ဆေးလေးတစ်ခုပေးမယ်ဆေးလေးပေးတော့2 ကြိမ်လောက်ဆိုရင်ပျောက်မယ်ဆိုတော့ဆေးလေးကကောင်းတော့ရှာရှိတယ်လေဗမာဒီမင်းလူများဖြစ်ခဲ့ရင်ဆိုတော့အဲ့ဒါတရက်မရောင်းပါလားရောင်းမှုဗျာမရောင်းဘူးနောက်တော့မရောင်းဘူးဆိုအဲ့ဒါ passport ပေးတော့ passport နဲ့မှတ်ချက်ရေးလိုက်တာဒါရောက်မလို့အဲ့တော့လေစိတ်ကရောက်လို့ရှိရင်မင်းဝယ်တာနော်ဒီဆေးတစ်ခုကငါပေးတာဒီဆေးတော့မင်းဝယ်တာတကယ်အဲ့ဒီဆေးကြောင့်တစ်ခုတစ်စုံတည်းဖြစ်လာရင်ကွက်ကိုတောင်းဝင်ယူမယ်ဆိုချက်ချင်း passport နဲ့မကောက်ရေးတော့အဲ့ဆက်လက်ပြရေးပြီးတော့ဆေးအကေးမြန်လေစိတ်မှာဘာလို့ဆေးနှစ်ခုဖြစ်တယ်လဲမင်းတမတဘူးကကွက်ကိုဝယ်တာလို့တခါအဲ့ဒါကြောင့်ပြောတာဘယ်တော့မှဆေးနှစ်ခုဝယ်လို့မရအောင်နှစ်ခုဝယ်တဲ့နဲ့ passport ထုတ်ပြီးတော့ဘာလို့ဝယ်နေတာလဲငါကွာလို့ငါလေတို့ကနေရထိုင်ရတာတို့နိုင်ငံတည်တရုတ်ဆေးတွေသူကြည့်လိုက်ဆိုတော့ဆွစ်ဇာလန်ကလာတယ်ဂျာမနီကလာတယ်ဆေးအသိကောင်းတယ်ဆိုတော့အဲ့လိုဆေးမျိုးလေးတို့သူများဆက်လက်တော့လားဆက်လက်တော့လားအဲ့ဒီခါကျတော့သူတို့စကားပြောတာကိုပြောတာနိုင်ဝဲကြော်လောက်ကိုဆရာတော်ဟောအဖေအမေယောဂဆရာတော်အနေနဲ့ဘာတွေစလဲဘယ်သွားတယ်တွေ့လားဒါဆိုသိလောက်ပြီဒီကတရားဆိုလဲတူမဟင်းဆိုလဲခြုံမဆိုတော့ဘာဖြစ်လဲလဲဝဲပါသွားကြိုက်တယ်မလို့နဲ့ကြိုက်တယ်လေ